ကချင်ပြည်နယ်တနိုင်းမြို့နယ်နံပြူနှမ်းခမ်းမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KPDF ပူးပေါင်းတပ်တို့ကမေလ16ရက်နေ့ကြာတာပတင်းနေ့မနက်9နာရီခွဲလောက်မှာအပိတက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်နံပြူနှံခန်းကတက်စခန်းဟာခလာယ2639နဲ့ခလာယ2900တရင်တို့ပူပေါင်းအခြေစိုက်တက်ဆွဲထားတဲ့တက်စခန်းကြီးဖြစ်ပါတယ်။ဒီစခန်းတိုင်းတိုက်ပွဲထဲစကောင်စီတပ်ဖက်ကဂျက်ဖိုက်တာလေကြောင်းပစ်ကူတွေရှိခဲ့တယ်လို့မြေပြင်ရှိစစ်ရေးသတင်းအရင်းမြစ်ကပြောပါတယ်။စကောင်စီဖက်က Y12, Y8 အပြင်ဂျက်ဖိုက်တာအမျိုးအစားတွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒီစစ်ကောင်စီတပ်ရဲ့စခန်းကို KIA တပ်မဟာနဲ့တပ်ရင်ဆက်လေတပ်ဖွဲ့ဝင်တွေနဲ့ KPDF ပူးပေါင်းတပ်တို့ကမေလ17ရက်နေ့ကစပြီးပိတ်ဆို့ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။မေလ16ရက်နေ့မနက်မှာတော့အပိတက်တင်းယူနိုင်ခဲ့ကြတာဖြစ်ပါတယ်။